င်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့ဂျွန်လ24ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲ့ကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအားပါပါဒီနေ့သတင်းတွေတဲမှာတော့စစ်တွေမျိုးကအမျိုးသား2ယောက်ကိုရခိုင်ပြည်လွတ်မြောက်ရေးပါတီ ALP ကဖမ်းဆီးထားပါတယ်။ Greenie ပြည်နယ်ဖားဆောင်မြို့နယ်တန်လွင်အရှိတ်ကမ်းမှာတော့စစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ကိုပူးပေါင်းတပ်ဖွဲ့တွေဘက်ကတံပြန်ထိုးစစ်ဆင်မှုတွေလှောက်ဆောင်နေပါတယ်။သတင်းလွှာတွေတဲမှာတော့မုံတိုင်းတန်ခံခဲ့ရတဲ့စစ်တွေမှာလက်စစ်မီးပြန်ရဖို့ငွေပေးနေရတာတွေရှိနေတယ်ဆိုတဲ့အကြောင်းသတင်းပေးပို့ချက်မုံပြည်နယ်မှာလေလုံချိန်ရောက်လာပြီမဲ့အလုသမားအင်အားဘာကြောင့်မရှိတာလဲဘလို့ဖြည့်ရှင်းနေကြတယ်လဲဆိုတာနဲ့အင်းတော်မှာအရက်သားရွာတွေကိုလက်နက်ကြီးနဲ့ပစ်ခတ်မှုတွေရှိပြီးထိခိုက်ဒဏ်ရာရတာတွေရှိနေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုတင်ဆက်ထားပါတယ်အခုတော့သတင်းတွေကိုကျမနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါရှင်ရခိုင်ပြည်စစ်တွေမျိုးဆက်ယုံစုရက်ကမျိုးသားနှုတ်ကိုရခိုင်ပြည်လူမျိုးရေးပါတီ ARP ကဖမ်းဆီးထားတာတပတ်ခန့်ရှိပြီဖြစ်ပေမဲ့တဆုံတရာဆက်တွယ်မရသေးဘူးလို့မိသားစုဝင်တွေကပြောပါတယ်အသက်26နှစ်အရွယ်ကိုကျော်စိုးနိုင်စိုးနဲ့အသက်30အရွယ်ကိုကျော်စိုးတို့ကိုလွန်ခဲ့တဲ့တပတ်ကညတကောင်မတိုင်ခင်မှာအိမ်ထဲကနေအရွယ်ဝင်နဲ့လက်နဲ့အပြည့်အစုံကင်ဆောင်ထားတဲ့ ARP တပ်ဖွဲ့ဝင်10ယောက်ခန့်ကလာရောက်ဖမ်းဆီးထားတာလို့မိသားစုဝင်တွေကပြောပါတယ်ဒီကရမစလာ7ရက်နေ့ကလည်းစစ်တွေမျိုးမော်လေးအထကခွဲမှပညာသင်ယူနေတဲ့ Grade 11ကျောင်းသားတဦးကို ARP ကဖမ်းဆီးချုပ်နှောင်ထားခဲ့ပြီး16ရက်ကြာမှပြန်လွတ်ပေးလာတာပါကရင်ပြည်နယ်ဖားဆောင်မြို့နယ်တန်လွင်အရှိတ်ကမ်းမှာစစ်ကြောင်းထိုးနေတဲ့စစ်ကောင်စီတပ်ကိုပူးပေါင်းတပ်ဖွဲ့တွေဘက်ကတံပြန်ထိုးစစ်ဆင်မှုတွေလှုပ်ဆောင်နေပါတယ်။ပြီးခဲ့တဲ့ဇွန်လ22ရက်နေ့မှာဖားဆောင်တန်လွင်တံတားထိပ်ကတောင်ယာကင်းတွေထဲမှာတပ်ဆွဲနေတဲ့စစ်ကောင်စီစစ်ကြောင်းနဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က10ယောက်ထပ်မံတိုက်ဆုံခဲ့တယ်လို့ဖားဆောင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဒီကနေ့သတင်းထုတ်ပြန်ပါတယ်။မနက်9နာရီကနေမွန်းလွဲ3နာရီအချိန်လောက်ထိတနေကုန်နီးပါးတိုက်ပွဲဖြစ်ပွားခဲ့ကြပြီးစစ်ကောင်စီဘက်ကလက်နက်ကြီးပစ်ကူတွေရှိတယ်လို့လေချောင်းပစ်ကူ၄ကြိမ်လှုပ်ဆောင်ခဲ့ပါတယ်တိုက်ပွဲထဲမှာတော့ပူပေါင်းတပ်ဖွဲ့တွေဘက်က6ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်ထိတွေ့တိုက်ပွဲမှာဖားဆောင် PDF နဲ့ဘောလခဲ PDF တို့ပါတဲ့စစ်ကြောင်းနဲ့အတူလွိုက်ကော PDF EAO အဖွဲ့တပ်ဖွဲ့တို့ပူပေါင်းတိုက်ခိုက်ခဲ့တယ်လို့ဖားဆောင် PDF ကဖော်ပြထားပါတယ်မွန်ပြည်နယ်ကြိုက်ထုံမြို့နယ်စီမံအုပ်ချုပ်ရေးကောင်စီဝင်ဦးရဲနိုင်အောင်ခေါ်တင်ချဦးရဲနိုင်ဟာစွန်လ22ရက်နေ့ညနေပိုင်းမှာတနက်နေ့ပြစ်တက်ခံရတာကြောင့်တေဆုံးသွားတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်တင်ချာဦးရဲနိုင်ဟာကြိုက်ထုံမျိုးကနေကြိုက်ပြည့်ကျေးရွာဘက်ကိုကျူရှင်တင်ဖို့အသွာကြိုက်ပြည့်တော်ရကျောင်းမဝရှေ့မှာတနက်နေ့ပြစ်ခတ်ခံရတာကြောင့်လေပင်ရင်ပဦးကောင်းတွေမှာကြီဖောက်ဝင်တန်ရကိုချက်ရရှိပြီးအခင်းဖြစ်ပွားရနေရမှာပဲတည်ဆုံခဲ့ပါတယ်စစ်ကောင်စီရဲ့မြို့နယ်ကောင်စီဝင်တင်ချာဦးရဲနိုင်ကိုကြိုက်ထုံတော်လိုင်းရင်အားစု KRF ကပြစ်ခတ်ရှင်းလင်းခဲ့တာဖြစ်တယ်လို့ထုတ်ပြန်ပါတယ်KRF ကတော့တင်ချရဲနိုင်ဟာအရက်သားပြည်သူတွေကိုပုံမှန်မျိုးစုံတပ်ဖမ်းဆီးချင်းချောက်ငွေညစ်နေတဲ့အတွက်ရှင်းလင်းရတာဖြစ်တယ်လို့ဆိုပါတယ်အခုဖြစ်စဉ်ဟာကြိုက်ထုံမြို့နယ်စစ်တပ်အာဏာသိမ်းတဲ့နှစ်ကျော်ကာလအတွင်းစစ်ကောင်စီဖွဲ့စည်းထားတဲ့မြို့နယ်အစင်ကောင်စီဝင်တဦးတနက်နဲ့ပြစ်ခတ်ရှင်းလင်းခံခဲ့ရတာလည်းဖြစ်ပါတယ်တနင်္လာနေ့တိုင်းဒေသကြီးကော့တောင်မြို့နယ်ရေငန်းချိုင်ကျေးရွာမှာရှိတဲ့စစ်ကောင်စီဩဇာခံပြည်သူ့စစ်စခန်းငယ်တစ်ခုစီးနင်းတိုက်ခိုက်ခံရပြီးကျေးရွာပြည်သူ့စစ်ခေါင်းဆောင်အပါဝင်၃ယောက်သေဆုံးခဲ့တယ်လို့ကော့တောင်မြို့နယ်ပတ်ကဖတ်တာဝန်ရှိသူတွေကတာလွင် time ကိုပြောပါတယ်ရေငန်းချိုင်ရွာမှာရှိတဲ့ပြည်သူ့စစ်စခန်းကိုဇွန်လ22ရက်နေ့မနက်တနာရီလောက်မှာတနင်္လာနေ့မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပတ်ကဖကအလင်းငိုက်ဝင်ရောက်စီးနင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်အဲ့ဒီလိုမျိုးတိုက်ခိုက်မှုကြောင့်ကျေးရွာပြည်သူ့စစ်ခေါင်းဆောင်ဦးစိန်အဖွဲ့ဝင်ဦးစိန်တန်းနဲ့ဦးတန်းစင်တို့၃ယောက်သေဆုံးပြီးစခန်းကိုမိရှုဖျက်ဆီးခဲ့ကြပါတယ်ပြည်သူ့စစ်စခန်းကိုဝင်ရောက်စီးနင်းတဲ့အချိန်လက်လုတ်တနက်တွေအပါအဝင်တနက်၈လသိမ်းဆီးရမိခဲ့တယ်လို့စိတ်ကြွယူသူစေပြအပြား90ကျော်ကိုလည်းသိမ်းဆီးနိုင်ခဲ့တယ်လို့ဆိုပါတယ်ကော့တောင်မြို့နယ်ပကဖအဖွဲ့တာဝန်ရှိသူတွေကရေငန်းချိုင်ကျေးရွာပြည်သူ့စစ်အဖွဲ့တွေဟာစစ်ကောင်စီတပ်ရဲ့
แล้วยงเนี่ยพิจารณาอคุลมโยวิญญาณใจใครเกล้าพิจารณ์ลูกเยาว์บารีปีตุสิสกันใจใครขยับเรียนเอาสิ่งสิ่งเดียวกันยาวสีลาบีอาลาวเนี่ยกูรอก็ต้องเสียอย่างงูปูสังไล่จับบารีก็จิมินเนี่ยอินโดจีกันดึงงามผ่านยาตียี่ปีกาลามาอาเซมเปียงงามพามูจาวงามชาบารามูเนี่ยจงด้วยนิยาเรลูกเดียกันเนี่ยพิจารณาเชียร์ยาตียาบารีอินโดจีกันเนี่ยงามผ่านยากาลายี่ปีกาลากูอีบีละกันเนี่ยส่งลาที่ตั้มมาทาราเลยพิบารี อินโดจีกันเรียนยี่ปีกาลาตั้มมาบีลูกสาวเขาจะไปเมื่อคุณเสร็จแล้วลูกสาวมุ่งมั่นสิ่งที่มันนี่นั่นเสียจอสิ่งที่ไม่รู้แล้วก็ง่าเสพเยาว์บาร์เลยง่ามผ่านยาตีมาเดชัญญาหรือก็ง่าผ่านตัวเองกูไล่หลังผ่านสิ่งยี่ยมูเรศีไปเมื่อคุณนี่ตัวมันสิ่งที่บุรุษสบาร์เลยอินโดจีกันเรียนง่าลงจมผ่านมูเรจาวคุณนี่มาตัวยาไม่เอาส่งง่ามิวสิกาง่าเพื่อเอาชีพมาด้วยสิ่งที่เราเรียนง่ามิวสาริกา งับพันเองงับตายหน่วยพิเศษเดี๋ยวเลยตียาบาร์เลยอินโดจีกันเห็นมางามิวสิกบางกุศลตรงมิวสิบีเอทเห็นมาชาบางามิวสิกคุณมิวคันนี่ทันเจ้าสาจาราเลยพิบาร์เลยคุณน่าเสียงเกียร์ละการอ๋อพี่นายรีดิโอเย่นี่เสียงแต่เรื่องซีเซมเอพิบาร์เลยที่ซีเซงอ๋อนี่เสียงยี่มาสันอ๋อเจ้ายาคุณนายสังงามนิการี คนนั้นไอ้เขาที่สังหารนี่จะทุเรศตัวมาเจ็บไปเลยอาคุเสบีเดินลอยกูเดินเสบีตัวมาบาร์ร้องไห้พี่เนี่ยมิวโรสจุดมาโรมองนายเดินจากพี่สีตัวเรเลสจะอาไลน์หน่วยกูเปลี่ยนเลยตัวจันยามาเวจีต้องขนาดเรื่องนี้เลยลูกที่ตากันเนี่ยเปลี่ยนจะไปเลยที่จังหวะนั้นจะรัดเรื่องฐานะเอเมียใครงาเรื่องไปปูชาไปเลย สุดท้ายมีวัยกว่าเดชโยมาเลี้ยงสมียาชีนีบีพิบเมลเลมียาชีดีเรียกว่าเดชโยมาโรเลี้ยงสมียาชีเอ็ดเวอร์อีพีซียงโอตัวยังมีเมียนเขียมาแต่เองก็จังอาตังเปียเมลูวันนี้เดชโยกาตังเฮเรลูที่ตาแข็งวิกาเดชิมพิบยาบาร์เลยสุดท้ายมีวัยจิมียาเยกว่ากันที่ตาแข็งจะอุปเชตอุสมินตัวรอคุลูพิบยาบาร์เลยโอ้เจเนเปเรียมียาเนี่ยเนี่ยยานี่ก็เจ้าเปเรียวจะรออู้อีพีซีอาร์ดูตัวจุดแต่เองก็อาตังเปียมาเลยนั่นเองเปียมามีเนมเปียเมลูด้วย เราอุปอิปิโยตัวเจ้าเราจะต้องไปมางานต้องไปมาอันนี้เว้ยเจ้าลูกเป็นยังไงจ้าเด็กเป็นเงี้ยก็มาเลยเรียสมีเอเมียยาชีเอ็ดเวอร์เวจีจังขันโมนิชินีเรลูมีมาพอรู้เรื่องที่ตาแข็งจะอุกับเจ้าวารีใช่ยาฉันนอนเห็นเปล่าทำไมน้าเนี่ยพูดเนี่ยตัวเนี่ยเป่าเนี่ยเนี่ยเท่านั้นน้าเนี่ยพูดเนี่ยเราเวทูไปเปล่าเราไม่เวยังไปเลยยังไม่สุดตัวมือเลยทำดีอะไรเปล่าทีนี้มาตีเด็ดได้ไหมยีสุราก้า ก็เนี่ยขั้นตอนอะไรตัวมีชีวิตมาอารมณ์เลี้ยงสิ่งไหนหมดอาทิตย์มาเยอะแต่ได้แล้วก็จะน้อยมามีแต่ชีวิตเช่นแค่ไหนไอ้เนี่ยไปเนี่ยตัวหมดอาทิตย์อะไรเช่นไปนับได้เป็นอะไรอย่างเงี้ยเราค่อยเอาตายเอาเถอะแล้วชีเลี้ยงสิ่งมีมีอาชีพที่เรียกว่าดีมั้ยมีแต่ด้วยชีเรนในอินเดียนั่นเลยมันเลี้ยงสิ่งตัวอยู่ต้องส่วนนี้ใจยาเดียวแต่ช่วงนี้อะไรมาหรอพ่อเนี่ยเลี้ยงสิ่งมีลงนี่ก็จะง่ายจะทำเป็นวิโรอ
ဆုံးရကျင်နေလို့မင်းငယ်အကွက်စက်တီမှာနေထိုင်တဲ့ဒေါ်လာဝင်းတင်ကပြောပါရယ်ဒီကိစ္စနဲ့ပတ်သက်လို့ရခိုင်ပြည်နယ်လျှက်စစ်အင်ဂျင်နီယာယုံကတာဝန်ရှိသူတူကတော့တက်ဆိုင်ရာခရိုင်မြို့နယ်တာဝန်ရှိသူတွေကိုမင်းမြတ်ရအောင်မယ်လို့နှမိစရာကိုပြောပါရယ်အဲဟိုခကွင်းရေယူပြီးခိုင်းတာမရှိဘူးဒါပေမဲ့နီးစက်ရကတော့လိုချင်တယ်လေနီးလိုချင်တော့နီးစက်ရတော့တက်စက်နားလေတဲ့လူတွေကိုပတ်ဆံပေးခိုင်းတာတွေတော့ရှိတော့ပေါ့အခုကဟိုကပေါ့အများကြီးဆိုတော့ဒီကိန်းနဲ့လို့ဟိုကအဆင်မပြေဘူးကိအဆင်ပြေနည်းနည်းစောင့်ရတာပေါ့နော်ဟိုဌာနလွတ်တဲ့ဟိုဟိုအခမဲ့ဝန်ထမ်းနေဆိုရင်တော့အားလေးတော့ရှိတယ်ပြီးခဲ့တဲ့အပတ်ကမဟာတက်အားလိုက်ကနေစစ်တွေမျိုးတွေနေအိမ်တွေကိုမီးရိုးတွေတူတန်းတဲ့အခါမှာလေ EPC ရုံဝန်ထမ်းတွေကတအိမ်ကိုကြက်တောင်းကနေ9000အထိကောက်ခံခဲ့တယ်လို့မြို့ခံတွေကဝေဖန်ခဲ့ကြပါတယ်။ဒါကြောင့်မြို့နယ်လျှက်စစ်ရုံကအခကျင်းငွေပေးဆောင်စရာလုံးဝမလိုဘူးလို့မြို့အတွင်းမှာလှည့်လည်ကြေညာခဲ့ရပါသေးတယ်။ဒါပေမဲ့လည်းလက်ရှိအချိန်အထိတအိမ်ကိုကြက်တောင်းကနေ1000ခွဲအထိကောက်ခံနေဆဲဖြစ်တယ်လို့ဒေသခံတွေကတော့ပြောပါရယ်။မိုးပြင်းနဲ့မှာစစ်တပ်ကအာဏာသိမ်းကာလအတွင်းအလို့သမားရှာပါမှုပြဿနာပိုပြီးတော့ကြီးထွားလာတဲ့အတွက်အခုနဲ့မိုးစဘာစိုက်ပျိုးဖို့အခက်အခဲမျိုးစုံနဲ့ရင်ဆိုင်ကြုံတွေ့နေကြရတယ်လို့တောင်သူတွေကတန်လွင်ထိုင်းမှုပြောကြပါရယ်။အသေးစိတ်ကိုတော့မင်းဟန်တလမုံကသတင်းပေးပို့ထားပါရယ်။မိုးစဘာစိုက်ပျိုးချိန်မှာဧရာဝတီဘုကိုတိုင်းအပါအဝင်အနေနဲ့အရရက်ကကြွက်ကြက်လုံသားတွေလာရောက်တာတွေရှိပေမဲ့ဒီနေ့မှာတော့နေကြီးမတင်ကြင်တာလန်ကကြီးသွားလာရခက်ခဲတာတွေအပြင်စစ်ကောင်စီရဲ့အဲဇင်းအပါအဝင်ကန့်သက်ချက်တွေကြောင့်လည်း
အလုတ်သမားဝင်ရောက်မှုတိတိတသာကျဆင်းနေတာပါဒေတာသွင်းလုတ်သားအများစုကလည်းကိုစင်းတို့အစမတန်ကြီးမြင့်မှုနဲ့အတူစားဝတ်နေရေးခက်ခဲတဲ့အကြောင်းတစ်ဖက်နိုင်ငံတွေကိုတွားရောက်လုလုကန်လာကြတဲ့အတွက်လုတ်သမားရှာဖွေမှုပြဿနာကိုအကြီးကျယ်ရင်ဆိုင်နေရပါတယ်တောင်သူတို့အူကတော့အလုတ်သမားခေါ်ယူလို့မရတာအပြင်လောက်ခဇင်းတုံးကြီးမြင့်နေတဲ့အတွက်မိုးစမဆိုင်ကင်းဆိုင်ပြိုးကိုအခက်အခဲများစွာရင်ဆိုင်နေရတဲ့အတွက်ခြေခင်းစနစ်ကိုပြောင်းလဲကျင့်သုံးလာတယ်လို့ပြောပါတယ်ခါလိုက်သူတို့ဟိုဘက်အဒီပကူဘက်ခြံကအညာဘက်ခြံကအဒီလက်ဆိုင်ဖွဲ့တွေကတော့လာဒီနှစ်ကတော့သူတို့လည်းလာလို့အဆင်မပြေဘူးဆိုတာသိတော့ဒီဘက်ခြံကလူတွေအကုန်လုံးခြေခင်းတွေလောက်တော့များပါခါလိုက်သူတို့ဒီဘွားကန်အလုတ်သားရတယ်ရှိတယ်အခုကြတော့ဒီလောက်ပိုင်းနေကြတော့ကုန်စည်နှုန်းတွေနဲ့ဟိုတင်းနဲ့ကြတော့ရွာမှာကလေအလုပ်ဆိုတာကပုံမှန်တော့မရှိသေးသူရာစီကျဲတော့ပဲရှိသေးဆိုတော့ဒီအလုပ်ကိုပဲမှီပြီးတော့အလုပ်သမားတွေကနေလို့မရတော့ဒီမှာနေဖို့ဆိုရင်စာဝတ်နေကြီးကပုံမှန်အလုပ်မဟုတ်တော့အဲကြောင့်တစ်ခါနိုင်ငံကိုထွက်ပြီးတော့အလုပ်လုံးကြမိုးသမားဆိုင်ပြိုတဲ့ကျွမ်းကျင်လုပ်သားတွေဟာစစ်တပ်အာဏာမသိခင်ကတရက်ကိုနေ့စားလုပ်ခကြက်၄တောင်ဝန်းကျင်သာပေးရပြီးမဲ့လက်ရှိမှာတော့ကြက်1000ဝန်းကျင်ထိကိုဇင်းတို့မြင့်တက်လာသလိုလုတ်သားခေါ်ယူလို့မရတဲ့ပြဿနာလည်းဖြစ်ပေါ်နေပါတယ်။တောင်သူတဦးကလည်းလုတ်သားရှားပါလာတဲ့အတွက်အချိန်နဲ့တပြင်းကြီးစပားဆိုက်ပြိုးလို့မရနိုင်တာကြောင့်ချိတ်ခင်းစနစ်တွေကသာအသုံးပြုနေရပြီးအခုလိုချိတ်ခင်းစနစ်အသုံးပြုတာကြောင့်အထွတ်အမြတ်တိတိတသာရော့ချလာနိုင်တယ်လို့ပြောပါတယ်။ဘောဘောဘလူးသိမ်းခုံမှုလေဆိုတော့ရေကြီးလို့ရှိနေဒီချဲစနစ်အဲရေများဘိုးကဟိုမင်းကညွာချလာနေတယ်။အကြီးကြီးတော့ပြီးတယ်။နောက်တော့တခါဒီခရီးပေါ့ဆွေကြီးတွေရဲ့ဖြစ်စီတောင်ခါနေအချဲစနစ်ကြတော့အဲ့ဒီကံလက်ခါနေတဖက်မှာတော့တောင်သူတွေဟာလုတ်သားရှာပါမှုပြဿနာအပြင်ဆိုက်ပျိုးရေးသုံးသွင်းအားစုဇင်းနှုံးတွေကြီးမြင့်မှုတန်တွေကိုပါခံစားနေရတာကြောင့်မိုးစွားဆိုက်ပျိုးမှုတွေကိုရှော့ချဆိုက်ပျိုးလာကြသလိုဖြစ်သလိုဆိုက်ပျိုးတာတွေလည်းရှိလာတယ်လို့ဆိုကြပါဗျ။မူမီနယ်ဟာစပားဆိုက်ပျိုးဧက9သိန်းလေးပါရှိတဲ့မြို့နယ်တစ်ခုဖြစ်ပြီးနှစ်စဉ်စပားသင်းပေါင်းသိန်း430ကျော်ထွက်ရှိကထွက်ရှိလာတဲ့စပားတွေကိုတော့ချိတ်ခွဲပြီးတခြားပြည်နယ်နဲ့တိုင်းတချို့ကိုတင်ပို့ရောင်းချနေတာဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးအင်းတော်မြို့နယ်တဲ့အရက်သားတွေနေထိုင်တဲ့နေရာတွေကိုစစ်ကောင်စီလက်နက်ကြီးကနေလက်နက်ကြီးတွေနဲ့နေတိုင်းပစ်ခတ်နေတာကြောင့်ထိခိုက်ဒဏ်ရာရတာတွေရှိနေပါတယ်။ဒီအကြောင်းကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကုစောပွေးရတင်ဆက်ပေးထားပါတယ်ရှင်။ဇွန်လလစမ်းပိုင်းကစတင်ကအင်းတော်မြို့မှာထိုင်ချထားတဲ့စစ်ကောင်စီတပ်ဘက်ကနဘာကန်းနီနဲ့အနီးနားကရွာတွေဘက်ကိုနေတိုင်းလူလူလက်နက်ကြီးတွေနဲ့ပစ်ခတ်နေတာဖြစ်ပါတယ်။ပစ်ခတ်မှုတွေတဲ့ဒေသခံ၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံအမျိုးသား၁ယောက်ကအခုလိုပြောပါတယ်။အင်းတော်လက်နက်ကြီးကောင်ကလေ23ရက်နေ့ရော22ရက်နေ့23ရက်နေ့ကသူ့ကြားတော့ဟိုကမဆောင်တဲ့ကားလမ်းပေါ်ကကြားလာ။အဲ့ဒါကတော့အမျိုးသား၁ယောက်ရှိတယ်။သုံးဘိန်းပေါင်းများပေါ့ပြောပြရော။22ရက်နေ့ကိုကြတော့ဟိုကကန်းကြီးကလေတဲ့ကိုလေတဲ့ကိုကြားလာအမျိုးသမီးနဲ့ကလေးပြ။အမျိုးသမီးက20ကျော်ကလေးပြတော့5နှစ်လောက်ရွယ်။ပြင်းပြင်းထန်ထန်ထိခိုက်ဒဏ်ရာရသွားတာဖြစ်တဲ့အတွက်စိုးရင်ရတယ်လို့ဆိုပါတယ်။ကန်းကြီးရွာကအသက်20ကျော်အရွယ်အမျိုးသမီးနဲ့အသက်5နှစ်အရွယ်ကလေးတစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်တခြားရွာကအမျိုးသားတစ်ယောက်လည်းထိမှန်ဒဏ်ရာရရှိခဲ့ပါတယ်။အဲ့ဒါကဖိနှိပ်ပြလိုက်တယ်လို့ပြောတယ်။အခြေခံလည်းမသိရဘူး။ဒါနဲ့ဖိနှိပ်ပြစိတ်ချတာ။ဒါဖိနှိပ်ပြလိုက်။ဒီနေ့အိမ်ကိုဆောင်ခိုင်းရလေအဆုံးကြီးလေ။အင်းတော်လက်နဲ့ကြီးကုန်းကနေနှစ်ဘာရွာဘက်ကိုဇွန်လ21ရက်နေ့ညနေ6နာရီအချိန်လောက်မှာလက်နဲ့ကြီးနဲ့ရန်တန့်ပစ်ခတ်တာကြောင့်နှစ်ဘာလမ်းစုံအနီးမှာကြားရောက်ပောက်ကွဲခဲ့ပြီးပင်ဝဲရွာကသုံးမိန်းမောင်းတဲ့အသက်40ကျော်အရွယ်အမျိုးသားတယောက်ဝမ်းပိုက်မှာထိမှန်ဒဏ်ရာရသွားပါတယ်။ဒါအပြင်ဇွန်လ22ရက်နေ့မှာလဲစစ်ကောင်စီတပ်ဘက်ကနဘာရွာဘက်ကိုအကြောင်းမဲ့လက်နက်ကြီးနဲ့ဆက်လက်ပစ်ခတ်ခဲ့လို့ကန်းနီရွာအနီးမှာရှိတဲ့လက်ကွက်ထဲကိုကြားပေါက်ခွဲခဲ့ပြီးလက်ထဲမှာရှိတဲ့ငါးနှစ်အရွယ်ကလေးတယောက်နဲ့အသက်25နှစ်ကျော်အရွယ်မိခင်တယောက်ထိခိုက်ခဲ့ပါတယ်။အင်းတော်မြို့ထဲမှာတိုက်ပွဲဖြစ်ပွားနေတာမျိုးမဟုတ်ပဲနေ့တိုင်းလူလူလက်နက်ကြီးလက်နက်ငယ်တွေနဲ့နေ့တိုင်းပြစ်ခတ်နေတယ်လို့ဆိုပါတယ်။ဒေသခံတွေကတော့တိုက်ပွဲတွေဖြစ်လာမှာကိုစိုးရိမ်နေကြပါတယ်။အင်းတော်မြို့နယ်ကိုစစ်ကောင်စီကစစ်အုပ်ချုပ်ရေးကြီးညာထားတာဖြစ်ပြီးည6နာရီကနေမနေ့6နာရီအတွင်းဖြတ်တန်းသွားလာခွင့်မရှိပါဘူး။ဒီလိုမျိုးအင်းတော်မြို့တွေဖြတ်တန်းသွားလာခွင့်မရှိတဲ့အခြေအနေတွေကြောင့်လည်းအဝေးပြေးသွားနေတဲ့ခီးသက်တင်ကားကြီးတွေကနဘာလမ်းစုမှာပဲညအိတ်နားနေကြရတယ်လို့ဒေသခံတွေကဆိုပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။